ဒီနေ့ကတော့ဒီ Infinix ကရင်တော့မှအသေးထွက်ရှိလာတဲ့ Infinix Smart 8ဆိုတဲ့ဖုန်းလေးကို unbox လုပ်မှာဖြစ်တယ်။သူကထွက်တာတော့ version 2မျိုးနဲ့ထွက်တယ်ပေါ့နော်။ RAM 3 64GB ရယ် RAM 4 128GB ရယ်ဆိုပြီးတော့ထွက်တယ်။ကျွန်တော် unbox လုပ်တဲ့ version လေးကတော့ RAM 4 128GB ဖြစ်တယ်ပေါ့နော်။ဆိုတော့ဒီ RAM 4 128GB ဆိုရင်သူ့ရဲ့ဈေးနှုန်းကတော့ 2,59,900 ကျပ်ဖြစ်တယ်။နောက်ထပ် RAM 3 64GB ဆိုရင်တော့2,29,900 ကျန်နေရရှိမှာဖြစ်တယ်ပေါ့နော်ဒီမှာဆိုရင်သူ90Hz ရမယ်ပေါ့နော်သူရဲ့ဒီ spec တွေရေးပေးထားတယ် 90Hz ရမယ်ဒီအောက်မှာဆိုရင်ကျွန်တော်ဒီနားလေးမှာဆိုရင်ပေါ့နော်သူက 90Hz ကိုမှပတ်ဟိုး screen ပေါ့နော်သူရဲ့ display ကပတ်ဟိုး screen ဖြစ်မယ် battery ampere 9000 mAh ရယ်နောက်တစ်ခုကဒီ forum ကသူက 100% မဟုတ်ဘဲနဲ့ 200% forum အထိကျဲလို့ရမယ်ပေါ့နော်နောက်တစ်ခုက camera ကတော့30 megapixel ပါမယ်side fingerprint နဲ့ပေါ့နော်30 megapixel ရဲ့ side fingerprint နဲ့လာတယ်ဆိုပြီးတော့သူရဲ့ spec တွေရေးပေးထားမှာဖြစ်တယ်ဆိုတော့ကျွန်တော်ဒီကောင်လေးကိုတစ်ချက်ဖောက်ကြည့်မယ်ပေါ့နော်ဆိုတော့ကျွန်တော်တို့ထဲမှာပါမလဲပေါ့နော်ကြည့်မယ်ဆိုတော့ဒီမှာကတော့ဖုန်းပေါ့နော်ဖုန်းကတော့လောလောဆယ်မကြည့်သေးပါဘူးထားလိုက်အောင်မယ်ပါမလဲဆိုတော့ဒီမှာကတိုက်စီအသွင်ကျိုးပေါ့နော်တိုက်စီအသွင်ကျိုးပါမယ်နောက်တစ်ခုကတော့ဒီမှာကျွန်တော်တို့တန်ဝက်ချာဂျာတုံးပေါ့နော်တန်ဝက်ချာဂျာတုံးလေးပါမယ်စင်ကထုတ်တဲ့ပင်ရယ်ဒါသူရဲ့စာအုပ်ပေါ့နော်စာအုပ်ကိုင်လန်စာအုပ်ရယ်နောက်ဒီမှာတော့သူ့ရဲ့ဘက်ကပါတော့ silicon cover ပျော်သားမဟုတ်တော့ဘဲနဲ့ကျွန်တော်တို့ဘက်ကပါဒီ plastic ဘက်ကပါပေါ့နော်အမားသားလေးပါဝင်လာမှာဖြစ်တယ်ဆိုတော့သူ့မှာပါတာတော့ဒါတွေပါပဲဆိုတော့ကျွန်တော်တို့တစ်ချက်ဖုန်းကိုကြည့်မယ်ပေါ့နော်โอเคဆက်ဖွင့်ကြည့်မယ်ပေါ့နော်ဆိုတော့ဒီမှာပေါ့နော်သူ့ရဲ့ဒီရွှေရောင်လေးကတော့တော်တော်လေးတော့လှတယ်နောက်ကကျွန်တော်တို့ဒီ plastic bag ကပါပဲသုံးပေးထားတယ်လက်ရည်တွေကတော့လုံးဝဟိုထင်မလွယ်ဘူးပေါ့နော်ဆိုရင်လက်ရည်တွေလုံးဝထင်မလွယ်ဘူးကန်ရတာတော်တော်လေးတော့မိုက်တယ်နောက်တစ်ခုကဒီမှာကသူရဲ့ဒီအနောက်မှာဆိုရင်ကင်မရာနှလုံးပေါ့နော်ကင်မရာနှလုံးတက်ဆင်ပေးထားတယ်ဒီနားမှာဆိုရင်ကျွန်တော်တို့ဒီ flammy ပါတယ် flammy ကတော့ LED flammy ကိုမှ၄လုံးတက်ဆင်ပေးထားတယ်ပေါ့နော်ဒါလေးမှာဆိုရင် flammy ၄လုံးပါမယ်သူ့နောက်ကရွှေရောင်လွယ်ကူကူလက်ရထင်မလွယ်စေဘူးပေါ့နော်လွယ်ကူလက်ရတော့ထင်လွယ်စေမှာမဟုတ်ဘူးရေဆိုတာတို့စီပေတဲ့လက်တို့ပေါင်းနဲ့ကိုင်ရင်တော့ဒီကောင်လေးကတော့လက်ရတော့ထင်မယ်ပေါ့နော်ဒီဇိုင်းလေးကတော့ဒီမှာဆိုရင်သူ့ရဲ့အနောက်ဘက်လေးကတော်တော်လေးကိုလှတယ်ပေါ့နော်ဒီဈေးဝင်းကျင်မှာတော့သူ့ရဲ့ဒီဇိုင်းကတော့မဆိုးဘူးလို့ပြောလို့ရတယ် battery ampere ကတော့ mAh ပါဝင်တဲ့ဖုန်းတစ်လုံးအနေနဲ့တော့အနေတော်ပဲပေါ့နော်အရင်လည်းမလေးဘူးအရင်လည်းမပေါ်ဘူးပေါ့နော်ပုံမှန်စိုက်ပဲကန်ရတာအဆင်ပြေတဲ့အနေထားမှာရှိရဲ့အဲ့တော့သူ့ဒီမှာကအပေါ်တွေမှာတော့ဘာမှမပါဘူးပေါ့နော်ဒီဘက်မှာတော့ single အထုပ်ထည့်လုပ်လို့ရတဲ့အပေါက်လေးပါမယ်ဒါလေးမှာဆိုရင်တော့ single အထုပ်ထည့်လုပ်လို့ရတဲ့အပေါက်ပါပဲဆိုတော့ကျွန်တော်တစ်ချက်ကြည့်မယ်ပေါ့နော် single ဘယ်နဲ့ကစိုက်ရမလဲဆိုတော့ကျွန်တော်ဒီမှာပါ single ကတော့ကျွန်တော်ဒီမှာ single နဲ့ကဲ့ရ memory ကဲ့ရစိုက်လို့ရမယ်ပေါ့နော်အောက်ဘက်မှာတော့ကျွန်တော်တို့ဒီအောက်ဘက်မှာဆိုရင်တော့ကျွန်တော်တို့ဒီ 3.5mm jack ပေါက်ရယ် mic ပေါက်ရယ် USB type C အသပေါက်တဲ့ speaker ရယ်ပေါ့နော် speaker ကတော့တစ်လုံးနဲ့ပဲပါမှာပေါ့နော် speaker ကတော့ဒီနားလေးမှာပဲတစ်လုံးနဲ့ပဲပါမယ်နောက်တစ်ခုကဒီ FM radio ရလာလို့နေတဲ့လူတွေအတွက်လည်း FM radio ကိုအသုံးပြုလို့ရမှာဖြစ်ပါတယ်ညာဘက် channel လေးမှာဆိုရင်တော့ volume တိုးချက်ခလို့ရယ် power key ရပါမယ် power key နဲ့ fingerprint နဲ့အတူတူပဲပေါ့နော် side fingerprint ကိုသုံးပေးထားတယ်ဆိုတော့ကျွန်တော်ပြီးမှတစ်ချက်ဆက်ဖွင့်ပြီးမှတစ်ချက် fingerprint ချက်ဆက်ပြမယ်ပေါ့နော်ဆိုတော့ကျွန်တော်တို့စင်လေးကြော်လိုက်မယ်ဆိုတော့သူ့ရဲ့ display ကဒီမှာပေါ့နော်သူ့ရဲ့ display ကတော့သူကပြောထားတဲ့အတိုင်းပတ်ဟိုးပေါ့နော်ပတ်ဟိုး display လေးဖြစ်တယ် screen size ကတော့ 6.6 inch ရှိပြီးတော့ IPS LCD display ကိုသုံးပေးထားမှာဖြစ်ပြီး920 into 1600 pixel ပါရှိမှာဖြစ်ပြီးတော့900 nit ရရှိရပေါ့နော် display မှာဆိုရင်တို့ဒီမှာပေါ့နော်ဒီ auto ထားမလားဒါမှမဟုတ်ကိုက 90Hz ထားမလားဒါမှမဟုတ် 60Hz ထားမလားကိုစိတ်ကြိုက်ယူလို့ရတယ်ပေါ့နော် 90Hz ထားမယ်ဆိုရင် 90Hz သွားရွေးပြီးတော့ထားလို့ရမှာဖြစ်တယ် fingerprint လေးချက်ဆန်းကြည့်မယ်စိုးပေါ့နော်သူ fingerprint တွေကလည်းမစိုးမြဲနေလို့ပြောလို့ရပါတယ်ထိလိုက်တာနဲ့ပွင့်တယ်ပေါ့နော်ကင်မရာလေးတစ်ချက်ဆန်းကြည့်မယ်ပေါ့နော်
ဒါလေးကတော့ 1H နဲ့ရိုက်တာပေါ့နော် 1H နဲ့ရိုက်တာမှာဆိုရင်ကျွန်တော် 2H နဲ့ရိုက်ကြည့်မယ်ပေါ့နော်ဆိုတော့ဒီမှာပါသူ့ရဲ့ပုံထွက်လေးကတော့ကျွန်တော်တို့ဒီလိုမျိုး lighting ရှိတဲ့နေရာမျိုးမှာဆိုရင်တော့မစိုးဘူးပေါ့သူ့ရဲ့ပုံထွက်က30 megapixel ဆိုပေမဲ့လည်းဒါဆိုရင်ဒါ 1H နဲ့ရိုက်ထားတဲ့ပုံပေါ့နော်နောက်လေးကတော့ 2H နဲ့ရိုက်တဲ့ပုံဆိုတော့ဒီလိုအလင်းအောင်ကောင်းကောင်းရှိရဲ့အနေထားမှာဆိုရင်တော့မစိုးဘူးသူရဲ့ကင်မရာလေးကတော့ဒီဈေးဝန်းကျင်မှာတော့မစိုးဘူးလို့ပြောလို့ရတယ်ပေါ့နော်ကျွန်တော်ဒီမှာဆိုရင်ဆွဲကြည့်နေဆိုတော့သူရဲ့ဒီကင်မရာလေးကမစိုးဘူးသူရဲ့အတန်ကတော့အရင်ကျဲတဲ့တဲမှာမပါဘူးနောက်တစ်ခုကသူကောင်လေးကသူကအဆုံးထိကျဲလိုက်မယ်ဆိုရင်အတန်ကနည်းနည်းအပ်သွားတဲ့လိုမျိုးလေးဖြစ်တယ်ကျွန်တော်ဒီ normal ပေါ့နော်ဒီ100လောက်ထားမှာပဲပို့ပြီးတော့နောက်ထောင်လို့ပို့ကောင်းတယ်ပေါ့နော်မဟုတ်ရင်အတန်နားရဲဟိုမဝင်မဲနဲ့အော်ကြီးဖြစ်သွားတဲ့လိုမျိုးကြီးဖြစ်တယ်ဆိုတော့အတန်ကတော့အရင်ကျဲတဲ့တဲမှာတော့မပါပါဘူးဒိန်းဆော့ဖို့အတွက်ကတော့အဆင်မပြေလောက်ဘူးပေါ့နော်လုပ်ငန်းသုံးမဲ့လူတွေအတွက်လောက်ပဲအဆင်ပြေနိုင်တယ်ဆိုတော့ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲနောက်တဲ့ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ပါမယ်အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်